မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမန္တလေးတိုင်းမရရမြို့နယ်ကစစ်ကောင်စီရဲ့တပ်စခန်းနှစ်ခုကိုထပ်မံသိမ်းပိုက်လိုက်ပြီးစစ်တုံးပိုင်းတွေနဲ့လက်နက်ခဲယမ်းတွေလည်းဖမ်းဆီးသိမ်းဆီးရရှိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF ကဇွန်လ16ရက်နေ့မှာသတင်းထုတ်ပြန်ပါတယ်မရရမြို့နယ်ကတောင်တန်းကတပ်စခန်းနဲ့အယ်ဖာဘီလက်မြေစစ်ရုံတပ်စခန်းတွေကိုအပိသက်ထပ်မံသိမ်းပိုက်ရရှိခဲ့ပါတယ်တိုက်ပွဲအတွင်းစစ်သားအလောင်းတွေလည်းတွေ့ရှိခဲ့ရပြီးစစ်တုံးပိုင်းတွေကိုလည်းထပ်မံဖမ်းဆီးရရှိခဲ့ကာလက်နက်ခဲယမ်းတွေလည်းသိမ်းဆီးရရှိခဲ့တယ်လို့ MDY PDF ရဲ့တာဝန်ခံတူက DPP ကိုအတည်ပြုပါရယ်။ဒါ့အပြင်မရေယာမြို့နယ်အတွင်းကစစ်ကောင်စီတပ်ရဲ့ကြောက်တရားတပ်စခန်းမှလည်းတိုက်ပွဲပြင်းထန်နေပြီးအပိသက်သိမ်းပိုက်နိုင်မှုစူးစမ်းနေတယ်လို့ဆိုပါရယ်။ပြည်သူ့ကာကွယ်တပ်မတော်မန္တလေးဟာ10/29ဆင့်စင်ရေးအပိုင်းနှစ်အဖြစ်ဇွန်လ25ရက်နေ့ကစတင်ခဲ့တဲ့ရှမ်းမန်းဆင့်စင်မှာဇွန်လ16ရက်နေ့အထိမရေယာမြို့နယ်ကစစ်ကောင်စီတပ်စခန်း28ခုကိုတိုက်ခိုက်သိမ်းပိုက်ရရှိထားပြီးဖြစ်တယ်လို့သိရပါဗျ။တိုက်ပွဲတွင်ဖမ်းဆီးရမိတဲ့စစ်ကောင်စီစစ်တုံးပိုင်းအရေးအတွက်နဲ့သိဆုံးမှုအရေးအတွက်ကိုတော့ထုတ်ပြန်ပြောဆိုထားတာမရှိသေးပါဘူးခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းလားရှုံမြို့မှာဇွန်လ16ရက်နေ့မနက်အစောပိုင်းကတိုက်ပွဲဖြစ်ပွားနေပြီးလေကြောင်းတိုက်ခိုက်မှုပုံမှန်ပြင်းထန်လာနေတယ်လို့ဒေသခံတွေကပြောပါဗျ။ညနေပိုင်းမှာလည်းရက်ကွက်၅ပေါက်ကနန့်ကြံပလောင်ရွာမှာကျလေရင်နစီနဲ့ဇက်တိုက်ပုံကျဲနေတယ်လို့ဒေသခံအမျိုးသားတူကပြောပါရယ်။ဒါအပြင်လာရှိုးတက္ကသိုလ်နားနဲ့ရမခအဝင်ပဝနာမှာရှိတဲ့စစ်ကောင်စီတပ်ကတွဲလိုက်ပစ်ခတ်ရတဲ့ဒုံးလက်နက်ကြီးတွေနဲ့တိုက်ပွဲဖြစ်ရမျိုးစုံဘက်တွေကိုလက်နက်ကြီးတွေနဲ့ပစ်ကူပေးနေတယ်လို့ဆိုပါရယ်။ပစ်ခတ်မှုကဇွန်လ16ရက်နေ့မနက်မိုးမလင်းခင်ကလေးကလာရှိုးကနေမန္တလေးဘက်အထက်နားခေါ်နဲ့ရီကန်နန်းခိုက်စတဲ့နေရာတွေဘက်ဦးတည်ပြီးလက်နက်ကြီးတွေနဲ့အပြင်းထန်ပစ်ခတ်နေတာဖြစ်ကမဟံဘက်ကိုပြစ်နေတာပုံများတယ်လို့ဒေသခံတွေကပြောပါရယ်။မြို့ကန်တွေထွက်ပြေးတိမ်းရှောင်နေကြပြီးတိတ်ဆုံးထန်ရရအခြေအနေကိုတော့မသိရသေးပါဘူးခင်ဗျာ။လက်ရှိဘဏ်တွေမှာငွေပြန်ထုတ်လို့ရနေပေမဲ့ပမာဏများထုတ်ရင်ခက်ခဲနေစေဖြစ်တဲ့အတွက်အပြင်ဆိုင်တွေမှာယာကန်လုံးများပေးပြီးငွေထုတ်ယူနေရတယ်လို့ပြည်သူတွေစီကနေသိရပါရယ်။ဝေဝေသတင်းပေးပို့ထားပါရယ်ခင်ဗျာ။စစ်ကောင်စီကဗန်လုံငန်းရှင်ကြီးတွေကိုဖမ်းဆီးရေးယူမှုတွေလုံဆောင်လိုက်တဲ့နောက်ပိုင်းမှာပြည်သူတွေကစိုးရိမ်ပူပန်ပြီးဗန်အံငွေတွေကိုပြန်ထုတ်တာတွေရှိခဲ့တဲ့အတွက်ပြီးခဲ့တဲ့ရက်တက်တပတ်အတွင်းမှာဗန်တွေမှာငွေထုတ်ဖို့အခက်အခဲတွေကြုံခဲ့ရတာဖြစ်ပါတယ်။ဇူလိုင်လ15ရက်ကစလို့ဗန်တွေမှာငွေပြန်ထုတ်ယူလို့ရနေပေမယ့်ငွေပမာဏအများကြီးထုတ်ယူလို့မရတာသိန်းညာနဲ့အထက်ငွေထုတ်ယူရင်ငွေသုံးဆွဲရမယ့်အကြောင်းပြချက်တွေကိုတောင်းခံတာစတဲ့အချက်တွေကြောင့်ပြည်သူတွေကပြပကနီးစက်ရာတွေမှာရာဂိုင်းလုံးတွေနဲ့ငွေလဲနေကြရပါတယ်။ဘဏ်အကောင့်တွေကငွေထုတ်ဖို့ဆရာဂိုင်းလုံးထိတောင်းခံမှုတွေရှိနေတဲ့အကြောင်းကိုကိုယ်တိုင်ကြုံခဲ့ရသူတယောက်ကပြောပြပါဗျ။ယူမအကောင့်တန်းတွေတခြားအကောင့်တွေကိုလွှဲတဲ့အချိန်မှာပတ်စံကတော့ဖြတ်သွားတယ်ပေါ့နော်။ဒါပေမဲ့ဟိုကတစ်ဖက်အကောင့်ကိုတော့ဝင်မသွားဘူး။အဲ့ဒါနေစားပြီးတော့မှဖြစ်တာပေါ့။အဲ့ဒါနေခုနောက်ဆုံးအချိန်တွေကတော့မနေရသည်တင်းလာနေမှာဘဏ်အောင်သွားတော့ဘဏ်မှာသိနေရထုတ်လို့ရတယ်။အဲ့ထုတ်တဲ့ထုတ်လို့ရတဲ့ပတ်စံရတယ်အလိုမျိုးတပေါင်းနဲ့တည်တည်ဖြစ်တယ်เนาะအဲဒီနေရာဒီအလုပ်ကိစ္စတခုနဲ့ဒီဆန်နေပါလေလက်ချထားပြီးသားအဲဒီမှာထပ်ပြီးတော့ငွေချီဖို့ရှိတော့ငွေကအရေးကြီးလို့လာတော့နီးဆက်ရမေးကြည့်ရအဲတန်ပတ်စံတောင်းတယ်ပေါ့အဲလောက်ငွေအမောင်များရဲဆိုရင်ဒါပေမဲ့ရှိဖို့မရှိဖို့တော့သူတို့တွေမှာမတည်ကြောက်တရနေ့ရနေရင်ပြန်ပြောပေးမယ်ဒါပေမဲ့တန်ပတ်စံပေးရမယ်ပေါ့တကယ်လို့ရခဲ့အလိုမျိုးတော့ပြောတယ်ဟုတ်ကဲ့ဒီလိုအခုလိုကိုပတ်စံကိုလိုထုံမရပဲနဲ့ပူဝင်တော့ကရရောက်တယ်ပြဿနာဒီအများကြီးကြုံတွေ့ရတယ်ပေါ့နော်ဗန်နီပေါ်မှာလည်းယုံကြည်မှုကတော့အများကြီးလျော့သွားတယ်ပေါ့နော်ဒါအပြင်ဗန်တွေမှာတက်စီဆောင်ဆိုင်ရတဲ့အချိန်ကကြာမြင့်လွန်တဲ့အတွက်လည်းတာမန်ပြည်သူတွေအနေနဲ့ပြင်ပကဆိုင်တွေမှာထုတ်ယူနေရတာလည်းဖြစ်တယ်လို့သိရပါတယ်ငွေပမာဏများတဲ့လုပ်ငန်းရှင်ကြီးတွေကိုတော့ပြီးခဲ့တဲ့ရက်တွေကလေးကစက်တောင်းတဲ့သူတွေထုတ်ပေးနေကြတာလို့ရန်ကုန်မြို့ကလုပ်ငန်းရှင်တယောက်ကလည်းပြောပါတယ်လာရင်ဒီကိုလုံးလုံးလာတဲ့သူတွေပတ်စံပေးရတော့ဗန်းနေထုတ်လာကြရတော့အခုနောက်ပြောလို့အစ်စ်တည်ကြီးပဲဒါပေမဲ့အစ်စ်ကလည်းခုမှတင်ဖို့ကြာပြီကြာပြီသူကဒီလူတွေကိုပေးတာပေါ့လို့အရင်နေ့ကလုပ်ငန်းရှင်တွေသူတိတ်အများကြီးထုတ်ရတော့အစ်စ်တည်ထုတ်ပေးတယ်ကြာပြီကျွန်တော်စီရောက်ရောက်နေရတော့အစ်စ်ခုလိုက်ကြီးတယ်လုံးဝပတ်စံအစ်စ်တည်ပေါ့နော်ဟိုအခုမှရိုက်တဲ့ဟာမျိုးသူများကြီးပြောနေလို့အခုမှရိုက်ပြီးထုတ်တာလားအဲ့လိုတော့မဟုတ်ဘူးဗန်းနေကိုလည်းဘုံဗန်းနေသူချုပ်ချီးပြရတာထုတ်ပေးရတာမသိအဲကြောင့်လို့ခုမှသူအစ်စ်တည်ပို့ပြီးတွေ့နေရတာမိုဘိုင်းငွေကြေးတစ်ခုဖြစ်တဲ့ KBZB အကောင့်တွေကနေလည်းလူတလောက်ငွေထုတ်ယူလို့မရပဲအနည်းဆုံး100ခန်းလုံးကနေအများဆုံး300ခန်းလုံးထိပေးထုတ်နေရပြီး
တချို့ဆိုင်တွေမှာဆိုငွေထုတ်မပေးတော့တဲ့အကြောင်းကိုလည်းခရမ်းမြို့နေပြည်သူတယောက်ကပြောပါတယ်တချို့ဆိုင်တွေဆိုထုတ်မပေးဘူးအသွင်းကေဘေးသွင်းခြင်းရတယ်ထုတ်လို့မရဘူးအဲ့လိုမျိုးပြောတာတချို့ဆိုင်တွေကတော့အတော်တော်ရင်းနှီးတဲ့ဆိုင်တွေဆိုတော့လည်းထုတ်ပေးတယ်ဒါပေမဲ့အရင်တော့ကကေဘေးကတော်တော်ကျပါသေးတယ်လေဟို200လို့400လို့တသိန်းမှ900အဲ့လောက်ပဲလုံးကျုံအခုကအနည်းဆုံးတချို့အသီးဆိုင်တွေဆိုရင်1000တချို့မသီးဆိုင်ဆိုတော့2000လေး3000လေးအဲ့လိုမျိုးလည်းဖြစ်တာပဲအစားစားပဲဟိုဈေးကတော့မမှန်ဘူးလူတောင်းနေတဲ့လူတော့တောင်းနေကြတာပဲတသိန်း2000 3000အများများလူကျင်လည်းမရဘူးအဲ့လိုဆိုင်ဖွဲ့ပြီးထုတ်ပြရတဲ့ဆိုင်မှာတသိန်းတော့2000တော့အဲ့လောက်ပဲရတယ်များများလည်းမထုတ်ပြရဘူးပြည်သူတွေအနေနဲ့ကဘန်လုံငန်းရှင်တွေဖန်ဆီးခံရတဲ့တရင်ကြောင့်ဘန်တွေပြိုလဲမှာစိုးရိမ်နေတာမျိုးရှိပေမယ့်ကာလာတိုတစ်ခုအတွင်းမှာတော့ဘန်တွေပြိုလဲဖို့အခြေအနေမရှိသလိုစစ်ကောင်စီဘက်ကလည်းအခြေအနေမကောင်းတဲ့ပုဂ္ဂလိကဗန်တွေကိုပြိုလဲခွင့်ပြုမှာမဟုတ်ဘူးလို့စီးပွားရေးစောင့်ကြည့်သူတွေကသုံးသပ်ပါတယ်စစ်ကောင်စီကတိန်းနေရာနဲ့ထပ်ငွေထုတ်ရင်ဒီဂျစ်တယ်ငွေကြေးကိုအသုံးပြုဖို့ထုတ်ပြန်ပြောဆိုထားပြီးဗဟိုဘဏ်ဒုဥက္ကဋ္ဌကတော့ဗန်တွေရဲ့ငွေသားလိုအပ်ချက်ကိုဗဟိုဘဏ်ကလုံလောက်အောင်ဖြည့်ဆည်းပေးထားပြီးဖြစ်တယ်လို့စစ်ကောင်စီရဲ့ဝါရပြန့်သတင်းမီဒီယာတွေကိုဖြေကြားထားတာရှိပါတယ်ကျွန်မဝေပါDPP ရုံးမြင့်တန်ကြားနောက်ဆုံးရသတင်းလေးကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ